ဒီကနေ့ဆက်လက်ပြီးတော့တင်ဆက်ပေးခြင်းတဲ့ဆောင်းပါးကဏ္ဍမှာကိုသွန်းနေဆိုးရေးသားတဲ့မြမာဖြစ်ရတဲ့အတွက်ကိုကိုကိုဂုံယူမိတဲ့နေဇွဲတွေဆိုတဲ့ဆောင်းပါးလေးကိုတင်ဆက်ပေးလိုပါတယ်။ငါတို့မှာဘာမှမရှိပေမဲ့ငါတို့မှာတကယ်ဆွန့်လွတ်နိုင်စွမ်းတဲ့အညတရသူရဲကောင်းတွေအများကြီးရှိတယ်။စေဝန်နှန်းတွေနုနုနယ်နယ်သူနာပြုတ်လေးတွေအမေရေသမီးအိမ်ပြန်မလာသေးဘူးလို့အသက်ဘေးနီးတာတော့တာဝန်ကိုမချောင်လွှဲသူတွေငါတို့ဟာအစားအသောက်လူသုံးကုန်ရှိသမျှသူများနိုင်ငံတွေကတင်သွင်းနေရတာဒါပေမဲ့သူများစီဈေးဝယ်ဆန္ဒတွေမှာလူဝယ်နေခြင်းငါတို့စီမှာအိမ်နိုင်ရာရောက်ဈေးလျှော့လာရောက်ပြီးတဲ့ပရဟိတသူရဲကောင်းတွေရှိတယ်မရှိစင်းရဲသားတွေအတွက်အိမ်နိုင်ရာရောက်အခမဲ့ပို့ဆောင်ပေးကြယောဂါပိုးထက်ကိုနိုင်ငံသားချင်းရဲ့မျက်ရည်ကိုပိုဂယူဆိုင်ခဲ့ကြသူတွေလူရအားချို့တဲ့ပစ္စည်းအင်အားချို့တဲ့အနေရလဲနီးတဲ့အခြေအနေမှာကိုဘာသာကိုရွေးချယ်မှုနဲ့လှူအားပေးဖို့အတွက်သူတို့ဖတ်ခဲ့ကြတယ်မြမဆူလာအချင်းချင်းပြန်ကာကွယ်အချင်းချင်းပြန်ဖေးမှအချင်းချင်းအသက်ကယ်ကြတဲ့လူမျိုးဘာရယူလို့မှုမှမရှိဘာမျော်လင့်ချက်မှမရှိပဲစေတနာတစ်ခုတည်းတတ်တတ်နဲ့သူတို့ပေးဆက်ခဲ့ကြတာတွေဒီကဆိုးကြီးပြီးတဲ့အခါမရေမတွက်နိုင်တဲ့သူရဲအောင်းတွေဟာသူတို့အိမ်သူတို့ပြန်ကြပါလိမ့်မယ်မိသားစုသို့မဟုတ်အိမ်ရှင်မစောက်နေတဲ့ထမင်းဝိုင်းလေးမှာဝင်စားရင်းတပြုံးပြုံးနဲ့သူတို့လှုပ်ဆောင်ခဲ့တဲ့အကျိုးပြုမှုကိုမျှဝေကြမှာပေါ့ဒီလောက်နဲ့ပဲသူတို့ရဲ့မှတ်တမ်းဟာတူတူတိတ်တိတ်အညတရဖြစ်ရတွေဖြစ်ပဲပြီးဆုံးသွားခဲ့မှာပါဒါကိုတိလျက်ဘာမှမဝင့်ဝါလို့တဲ့ရောင်ရဲမှုနဲ့ဆွမ်းဆောင်ခဲ့ကြသူတွေငါတို့နှလုံးသားတွေထဲမှာတော့သူတို့အားလုံးကိုနူးညွတ်စွာအမှတ်ရနေတော့မှာပါအကာအကွယ်ဝတ်စုံမရှိလို့မိုးကအင်ကြီးနဲ့စမ်းတက်နေတဲ့မြင်ကွင်းတွေမတိနားမလဲသူကိုအပြုံးမပြတ်ရှင်းပြနေတဲ့စေတနာအပြုံးတွေတန်ဃာတော်တွေကသူတို့ကြောင်းတွေကိုအတုံးပြုတ်ဖို့ရရရော်ရော်ခွင့်ပေးကြတယ်။ရရတွေကကိုတူကိုထယောဂါဇူးကိုကာကွယ်ဖို့လှုပ်ဆောင်ခဲ့ကြတယ်။အိမ်မာနေကြဘဲမှမသွားကြနဲ့ဒီလိုငါတို့ကိုမှားလျက်ကငါတို့အတွက်သူတို့အပြင်ထွက်ပေးခဲ့ကြတယ်။အန်ရယ်ဟိဆိုတာနဲ့ပြေးရှောင်ရမယ်အစားအန်ရယ်ဟိဆိုတာနဲ့သူတို့ပြေးကာပေးကြတယ်။ဘုံစံကိုကိုနဲ့ကာတဲ့သူရဲကောင်းတွေလူမျိုးပေါ့ငါတို့မြမဆိုတာတယောက်ကိုတယောက်တွဲထားတဲ့လက်တွေရဲ့နိုင်ငံတော်ဖြစ်တယ်ကိုကျိုးကိုနောက်ဖို့အများအတွက်လှုပ်တက်သူတွေရဲ့နိုင်ငံတော်ဖြစ်တယ်တခြားတိုင်းပြည်တွေကဒနာဆွမ်းအားနဲ့ကတ်ဆိုးကိုရင်ဆိုင်ခြင်းငါတို့ဇီကစေတနာစွန့်လွတ်မှုနဲ့ပရဟိတစိတ်ထားနဲ့ရင်ဆိုင်နေသူများတကအထင်သေးခဲ့တယ်လို့ငါတို့ဟာစင်းရဲပေမဲ့သူများတကအထင်မှားခဲ့တယ်လို့ဝယုံသုံးကွာဖြစ်မသွားတာတော့မျက်မြင်ပဲမြမပြည်ဟာဘာမှမရှိဘူးဟုတ်တယ်ဒါပေမဲ့မြမတွေကိုကယ်ဖို့မြမတွေရှိတယ်နောက်တစ်ချိန်ခွင့်ရတဲ့အခါကဘာကြောင်ဒီစကားကပြောချင်မိတာပေါ့မြမတွေအတွက်မြမတွေရှိတယ်